Inima bari pimle sura dijin jare sana zinzamari ne pina nire kane ma mansiku ye shibi ho siya ha nanang sashi mansa jadigu hoge ware Piyong jubare usungu usin tare Antonio Basque ha Laro gadigu papu sana zin shinimwe lume tangu woma tange Makongsu wari linsin doang loke ware Nyaguriya ne danguriya jama sipi melu dumemin jaune Yungliya se pipu mishire jangu pina lu yare kalomishi bulu bioge ware ကမ္ဘာ့ရဲ့စပါးလားတောင်းချောင်းနဲ့မင်းစည်းသူရဲ့ကောင်းတတ်ဆိုတော့ဘုံတွေမပေါဘူးညောင်းနဲ့တောင်ကိုရီးယားဂျာမန်တိတ်မကြခင်မှာပဲတဘောတူညီမှုရလိမ့်မယ်ဒါတိတ်ကိုစစ်ဝင်စားဖို့ကောင်းတယ်အန်အောဖွဲ့ကောင်းလောက်အောင်တဘောတူညီမှုအစီအစဉ်တွေဖြစ်လိမ့်မယ်အဲဒီမှာနေရမယ်ခလုတ်မရှိဘူးဒီလိုအဖြစ်မျိုးဖြစ်မှာမဟုတ်ဘူးမင်းနာစစ်ပနိစ်မန်စီကိုမြို့တော်မှာနေစဉ်လုံနေတ
tremendo, tremendo Alemania. Yung sanet ta a kaung le Germany be. Atin kaung tuk de ma ka be. Turu sei ta ka ba tai myin ne. Spain ka le kaung ma de. Turu naw song pwe sin ma twei ja le me. Muy bien, posiblemente se presente a la final con Tu ho gain ha. Brazil, Argentina le Mexico ka do duti ya sin pwe sin ko myaw nai mu lo khan man ka ba de. သူဟောင်းကိန်းတွေထဲမှာစတော့ဈေးကွက်2018မှာကောင်းပြီးမြောက်အမေရိကရဲ့လွတ်လပ်စွာကုန်သွယ်ခွင့်ဆွေးနွေးညီနိုင်မှုဟာ2018နှစ်လယ်မှာအောင်မြင်စွာဆုံးသတ်မယ်လို့ဆိုထားပါတယ်လွတ်လပ်စွာကုန်သွယ်ခွင့်သဘောတူညီချက်ဟာမချိုးဖောက်ပဲအပြီးတက်လိမ့်မယ်ဒါကိုဆန့်ကျင်ပြီးပြတ်အောင်ထရပ်မလုပ်ဘူးဒါပေမဲ့အနေအထားတစ်မျိုးချက်ပြစ်လိမ့်မယ်ဆိုလိုတာကပြုပြင်မှုမှန်မှာအဆုံးတက်မှာမဟုတ်ဘူးlo terminan နာရောမင်းနေဒီမှာဘာတွေဖြစ်မလဲဆိုတော့ကိုတားတော့ဟောကင်းနဲ့ဇာတာကွန်တက်ချက်တာတွေလုတ်ပြီးဘတ်စကတ်ဟောလာတာဟာဆယ်စုနှစ်သုံးခုကြော်ခဲ့ပါပြီသူဟောခဲ့အတော်များများလွဲခဲ့ပေမဲ့ပြည်တွင်းမီဒီယာတွေမှာတော့သူဟာကြော်ကြားတဲ့ပုံကိုဖြစ်ရှိနေသေးပါ